1955ခုနှစ်မြန်မာနိုင်ငံတရားစီရင်ထောင်းစာမျက်နှာနံပါတ်42နတ်ထိန်စင်ခေါ်ကယံစင်နှစ်ဥပါတော်ဤစီရင်ထောင်းအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဥအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဥထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစုံမင်းမှဖတ်ကြားခြင်းဖြစ်ပါသည်တယမဒုတိယအယူခံမှုဥက္ကဋ္ဌအဖြစ်ဦးကြည်မြအဖွဲ့ဝင်များအဖြစ်ဦးထွန်းအောင်ကျော်နှင့်ဦးတန်းစင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်နတ်ထိန်စင်ခေါ်ကယံစင်နှင့်ဦးဘာတော်အကြောင်းချင်းရာနှင့်ပတ်သက်ပြီးမူလယုံနှင့်အယူခံယုံတို့ဤဆုံးဖြတ်ချက်မှာထက်တူထက်မြဖြစ်နေလျင်ဒုတိယအယူခံမှုကိုကြားနာသည့်တရားယုံကဝင်ရောက်ဆွတ်ဖက်လေမရှိခြင်းဆုံးဖြတ်ချက်ခွင့်ပြုချက်ဖြင့်နေရာချင်းဟုတ်မဟုတ်မှာအကြောင်းချင်းဟာနှင့်ပတ်သက်သည့်အချက်တသက်ဖြစ်သည်ထို့ကြောင့်အကြောင်းချင်းဟာနှင့်ပတ်သက်ပြီးမူလယုံနှင့်အယူခံယုံဤဆုံးဖြတ်ချက်မှာထက်တူထက်မြဖြစ်နေလျင်ဒုတိယအယူခံမှုကိုကြားနာသည့်တရားယုံကလွယ်လင့်တကူဝင်ရောက်ဆွတ်ဖက်လေမရှိချေအယူခံတရက်လိုအတွက်အကျိုးဆောင်ဦးညွန့်မြိုင်အယူခံတရက်ခံအတွက်အကျိုးဆောင်ဦးထွန်းဝေအယူခံတရက်ပြိုင်တို့သည်အခင်းဖြစ်မြေဤပိုင်ရှင်များဖြစ်ကြသည်ရင်းမြေပေါ်တွင်အယူခံတရလိုတို့အားအခမဲ့နေခွင့်ပြုထားရာမှပြန်လည်ရလိုချောင်းတရားဆွဲဆိုရာမြို့နယ်တရားရုံးကဆွဲဆိုသည့်အတိုင်းဒီဂရီချမှတ်ပေးလိုက်သည်ရင်းအမိတ်ကိုမကြေနပ်သည့်အတွက်တိုင်းတရားရုံးသို့အယူခံဝင်ရာမအောင်မြင်သည့်ဖြင့်ဤဒုတိယအယူခံမှုတင်သွင်းခြင်းဖြစ်လေသည်အယူခံတရလိုတို့ကသူတို့သည်အခင်းဖြစ်မြေပေါ်တွင်အခမဲ့ခွင့်ပြုချက်ဖြင့်နေထိုင်လာခဲ့ခြင်းမဟုတ်ဘဲမြေတိုင်းကိုခုတ်ထွင်ရှင်းလင်း၍သာနေထိုင်လာခဲ့ခြင်းမှာ12နှစ်ကျော်ပြီဖြစ်၍၎င်းတို့အားနှင်ပိုင်ခွင့်မရှိဟုထုချေခဲ့သည်ဤကဲ့သို့ထုချေသည့်အတွက်တရက်ပြိုင်များသည်အချင်းဖြစ်မြေပေါ်တွင်တရက်လိုများဤခွင့်ပြုချက်အရာအခလွတ်နေထိုင်သူများဖြစ်သည်ဆိုခြင်းမှာမှန်သလားဟုသောကောက်ချက်တစ်ခုထုတ်၍မူလယုံကအမှုစစ်ဆေးပြီးအယူခံတရေပြိုင်များဘက်ကအသာပေးပြီးဖြေဆိုခဲ့သည်အယူခံတိုင်းယုံကလည်းဤဖြေဆိုချက်အတိုင်းလက်ခံ၍အတည်ပြုလိုက်သည်ခွင့်ပြုချက်ဖြင့်နေခြင်းဟုတ်မဟုတ်မှာအကြောင်းချင်းရာနှင့်ပတ်သက်သည့်အချက်တသက်ဖြစ်သည်ထို့ကြောင့်အကြောင်းချင်းရာနှင့်ပတ်သက်ပြီးမူလယုံနှင့်အယူခံယုံတို့ဤဆုံးဖြတ်ချက်မှာထက်တူထက်မြဖြစ်နေလျင်ဒုတိယအယူခံမှုကိုကြားနာသည့်တရားယုံကလွယ်လင့်တကူဝင်ရောက်ဆွတ်ဖက်လေမရှိချေယခုအမှုတွင်မူလယုံနှင့်ပထမအယူခံယုံတို့ဤဆုံးဖြတ်ချက်ကိုဝင်ရောက်ဆွတ်ဖက်ရန်အကြောင်းမရှိပေထို့ကြောင့်ဤအယူခံမှုကိုပါလတ်လိုက်သည်ယုံအစင်စင်ဤတရားစရိတ်များကိုအယူခံတရလိုတို့ကပေးဆောင်ရန်အမိတ်ချမှတ်လိုက်သည်